အခုဆက်လက်ပြီးဆွေးနွေးနေတာကတော့စီးပွားရေးစနစ်တည်အကြောင်းဖြစ်ပါတယ်။ကမ္ဘာပေါ်မှာရှိတဲ့စီးပွားရေးစနစ်တည်အကြောင်းဖြစ်ပါတယ်။စီးပွားရေးစနစ်တည်ဆိုတာဘာကိုပြောချင်တာလို့ဆိုရင်နိုင်ငံတိုင်းနိုင်ငံတိုင်းအနေနဲ့အဲဘယ်လိုစီးပွားရေးစနစ်ကိုကျင့်သုံးပြီးတော့တိုင်းပြည်တိုးတက်အောင်ဆောင်ရွက်တယ်လဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အဲ့တော့တချို့နိုင်ငံတွေကတော့ကျွန်တော်တို့အမိန်ပေးစီးပွားရေးစနစ်ကိုကျင့်သုံးတယ်တချို့နိုင်ငံတွေကတော့ဈေးဝယ်စီးပွားရေးစနစ်ကိုကျင့်သုံးနေပေါ့ရေပုံရအဖြစ်ပေါ့နော်အဲ့တော့ကမ္ဘာပေါ်မှာကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ကစီးပွားရေးစနစ်2မျိုးရှိတယ်အဲ့တော့အမိန်ပေးစီးပွားရေးစနစ်ကဈေးဝယ်စီးပွားရေးစနစ်ကဆိုပြီးတော့ဒါအဓိက2မျိုးရှိတယ်ပေါ့ဘာကြောင့်ဒီလိုစီးပွားရေးစနစ်တွေကိုကျင့်သုံးရတာလို့ဆိုလို့ရှိရင်နိုင်ငံတိုင်းနိုင်ငံတိုင်းရင်ဆိုင်နေရတဲ့စီးပွားရေးပြဿနာတွေကိုဖြေရှင်းဖို့ဖြစ်ပါတယ်အဲ့တော့နိုင်ငံတိုင်းနိုင်ငံတိုင်းရင်ဆိုင်နေရတဲ့စီးပွားရေးပြဿနာတွေကတော့အဓိကအားဖြင့်3မျိုးရှိတယ်။ဘယ်ကုန်စီကိုထုတ်လုပ်မှာလဲ။နောက်ဒုတိယကတော့ဘယ်လိုထုတ်လုပ်မှာလဲ။တတိယကတော့ဘယ်သူတွေအတွက်ထုတ်လုပ်မှာလဲပေါ့။အဲ့တော့ကျွန်တော်တို့အားကြောင့်မလို့ what to produce, how to produce and for whom to produce ဆိုပြီးတော့ကျွန်တော်တို့3မျိုးဒါလေးပြောပါရစေ။နော်။အဲ့တော့မြန်မာနိုင်ငံအနေနဲ့ကြည့်ရဆိုလို့ရှိရင်မြန်မာနိုင်ငံရဲ့စီးပွားရေးကွန်ပျူတာတက်အောင်ဘယ်လိုကုန်စီတွေကိုထုတ်လုပ်မှာလဲ။ဆိုတော့လေယာဆိုင်ပြူကြီးဖြစ်တဲ့စံစဘာကိုအားထားမှာလားပဲမျိုးစုံကိုအားထားမှာလားဒါမှမဟုတ်ဆိုစက်မှုကုန်စီကိုအားထားမှာလားဒါတံပေးကုန်စီကိုထုတ်လုပ်မှာလဲဘယ်လိုထုတ်လုပ်မှာလဲဆိုတာ how to produce ဘယ်လိုထုတ်လုပ်မှုနည်းလမ်းကိုအသုံးပြုမှာလဲ manual သွားမှာလားဒါမှမဟုတ်ဆိုရင် mass production ဆိုပြီးများများထုတ်လုပ်တဲ့နည်းလမ်းကိုသုံးမှာလားဆိုတာဖြစ်ပါတယ်နောက်ဘယ်သူတွေအတွက်ထုတ်လုပ်မှာလဲအဲကိုထုတ်လုပ်တဲ့ကုန်စီတွေဒီဘယ်လိုcustomer တွေအတွက်လဲဘယ်လို consumer တွေအတွက်ထုတ်လုပ်มาလဲဆိုတာဖြစ်ပါတယ်အဲ့တော့ company အနေနဲ့ကြည့်ရဆိုလို့ရှိရင်လဲကျွန်တော်တို့ကဘာကိုထုတ်လုပ်มาလဲဘယ်လိုထုတ်လုပ်มาလဲဘယ်သူအတွက်ထုတ်လုပ်มาလဲဆိုတာဒါ company တွေအတွက်လဲဒါအရင်ရေးကြည့်ရကိစ္စဖြစ်ပါတယ်အဲ့တော့လက်ရှိကလုပ်ငန်းတစ်ခုစတင်တော့မယ် company တစ်ခုစထောင်တော့မယ်ဆိုရင်ဘယ်ကုန်စီကိုထုတ်လုပ်มาလဲအဲ့တော့ကုန်စီကိုထုတ်လုပ်ရောင်းချมาလားဝန်ဆောင်မှုပေးมาလားကုန်စီထုတ်လုပ်ရောင်းချတယ်ဆိုရင်လဲဘယ်လိုကုန်စီအမျိုးအစားလဲစာအုပ်လာခဲ့တယ်လားဖော်ပြင်လားဖောင်းနေလားစသည့်အားဖြင့်ကျွန်တော်တို့ကကုန်စီအမျိုးအမည်အများကြီးရှိတဲ့ထဲကနေပြီးတော့ဘယ်အောင်ထုတ်လုပ်မှာလဲဆိုတာကျွန်တော်တို့စဉ်းစားရတာဒါလွယ်တော့မလွယ်ဘူးဝန်ဆောင်မှုဆိုရင်လည်းအဲ့လိုပဲကျွန်တော်တို့ကဝန်ဆောင်မှုလုပ်ငန်းတွေအများကြီးရှိတဲ့ထဲမှာဘယ်လိုဝန်ဆောင်မှုကိုကိုကပေးမှာလဲအဲ့ဒါပြီးတဲ့နောက်ကျွန်တော်တို့ကဘယ်လိုထုတ်လုပ်မှာလဲဆိုတော့များများထုတ်လုပ်မှာလားနည်းနည်းထုတ်လုပ်မှာလားဘယ်လိုထုတ်လုပ်မှုနည်းလမ်းသုံးမှာတော့အဲ့တော့ကိုမိသားစုတစ်ပိုင်းတစ်နိုင်သွားမှလားဓမ္မမို့များများထုတ်လုပ်မှလားဓမ္မမို့နိုင်ငံရအကူအညီတွေယူပြီးတော့ကျွန်တော်တို့ကထုတ်လုပ်မှုနည်းလမ်းတွေသွားမှလားအဆင်မြင်လားပေါ့စသည်အဖြစ်ထုတ်လုပ်မှုနည်းလမ်းရွေးဖို့လိုပါတယ်အဲ့ဒါပြီးရင်တော့မှကျွန်တော်တို့ကဘယ်သူတွေအတွက်ထုတ်လုပ်မှလဲဥပမာကျွန်တော်တို့ကခဲတံထုတ်လုပ်မယ်ရွေးလိုက်ပြီးခဲတံကိုဘယ်လိုနည်းလမ်းနဲ့ထုတ်လုပ်မယ်ရွေးချင်လိုက်ပြီးအဲ့ဒီခဲတံဒီကျွန်တော်တို့ကဘယ်လို customer တွေအတွက်တော့ဥပမာအဖြစ်အလဲတန်းចောင်းသားចောင်းသူတွေအတွက်လားအထက်တန်းចောင်းသားចောင်းသူတွေအတွက်လားတက္ကသိုလ်ចောင်းသားចောင်းသူတွေအတွက်လားစသည်အားဖြင့်ပေါ့နော်ဒါကျွန်တော်တို့ဟို target audience ရွေးချယ်ရတာဖြစ်ပါတယ်ဒီမှာတော့ economic system ဆိုတာနိုင်ငံနဲ့ဆိုင်တယ်နိုင်ငံနဲ့ဆိုင်တဲ့အတွက်ဒီနိုင်ငံအနေနဲ့အဲ့လိုရင်ဆိုင်နေရတဲ့စီးပွားရေးပြဿနာတွေ economic issue တွေကိုဘယ်လိုဖြေရှင်းမှာလဲဆိုပြီးတော့ရင်ဆိုင်ဖြေရှင်းတဲ့စနစ်ဖြစ်ပါတယ်နော်အဲ့ဒီစနစ်ကိုများသောအားဖြင့်ကတော့ကျင့်သုံးတာကဘာဘုံမှာကျင့်သုံးတာတော့ဒီစာအရာတော့ကျွန်တော်တို့က capitalism socialism communism mixed economy ဆိုပြီးတော့ကျွန်တော်တို့က၄မျိုးရှိတယ်เนาะ capitalism ဆိုတော့ကျွန်တော်တို့ကအရင်းရှင်ဝါဒ socialism ဆိုတော့ socialist ဝါဒ communism ဆိုတော့ community ဝါဒ mixed economy ဆိုတော့ကျွန်တော်တို့ကရောပြုံဆိုပြီးတော့၄မျိုးရှိတာအဲ့တော့၄မျိုးဆိုရင်ကျွန်တော်တို့ကဒီအားနဲ့ပတ်သက်ပြီးတော့မှန်ခန့်နေနိုင်တယ်အဲ့တော့အဲ့ဒါကိုပို့ပြီးတော့လွယ်ကူမြန်ဆန်အောင်သွားလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနံပါတ်၁ဒီပါရှိတော့ဆိုရင်အမိန်ပေးစီးပွားရေးစနစ်ရှိတယ် comment ရှိတယ်အမိန်ပေးစီးပွားရေးစနစ် comment economy အဲ့တော့အမိန်ပေးစီးပွားရေးစနစ်ဆိုတာဘယ်လိုဟာကိုပြောချင်တာလို့ဆိုရင် socialism နဲ့ communism နဲ့ဆိုဒီကျွန်တော်တို့ကဒီအမိန်ပေးစီးပွားရေးစနစ်ထဲကိုသွားအကျုံးဝင်ပါတယ်နော်အဲ့တော့အမိန်ပေးစီးပွားရေးစနစ်ကတော့ဘာလို့ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့စဉ်းစားမယ်ဆိုရင်1962ကနေပြီး1988ထိကျင့်သုံးခဲ့တာပေါ့ဒီနေ့အပြင်သူဘာခေါ်တော့ဆိုရင် central planning economyဘိုးစီမံကိန်းချစီးပွားရေးစနစ်ခေါ်ပါတယ်ဘိုးကချုပ်ကင်တယ်ဘာလို့ချုပ်ကင်လို့ဆိုရင် economic activity စီအားတုံးအားလုံးကိုဘိုးကချုပ်ကင်တာဖြစ်ပါတယ်အဲ့တော့ဘာခုစောစောကပြောသလိုကျွန်တော်တို့ကဘလူကုန်စီကိုထုတ်လုပ်မှာတော့ဆိုတာကိုလေအစိုးရချုပ်ကင်ထားတယ်ဘိုးကချုပ်ကင်ထားတယ်ဘလူထုတ်လုပ်မှုနီလန်း
ဘလို့ထုတ်လုပ်မှုနည်းလမ်းရွေးချယ်သုံးဆွဲမှာလဲဆိုတာလေအစိုးရဘဟုဝါနေပြီးတော့ကျွန်တော်တို့ကထိန်းချုပ်ထားပါတယ်ဘသူတွေအတွက်ထုတ်လုပ်မှာလဲဆိုတာလေဘဟုဝါနေပြီးတော့ထိန်းချုပ်ထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီ CPE ဆိုရယ် Central Planning Economy ပေါ့နော်ဘဟုစီမံငွေရစီးပွားရေးစနစ်ဆိုတဲ့ကျွန်တော်တို့က Socialist စီးပွားရေးစနစ်မှာကျွန်တော်တို့အဓိကအကြဆုံးကတော့ဘယ်လိုလုပ်ဆိုရင်အစိုးရပေါ့တတိယအဖြစ်အမိန်ပေးစီးပွားရေးစနစ်ပါဆိုရင်ကျွန်တော်တို့ကအစိုးရဒီအခရာအကြတယ်ပေါ့အရာရာအစိုးရဆိုတဲ့စနစ်ဖြစ်ပါတယ်ဒါကြောင့်မလို့ all economic decision are made by the government အစိုးရဆုံးဖြတ်ချက်အားလုံးကိုအစိုးရချမှတ်တာဒီဒါကျွန်တော်တို့က common economy ပဲဆိုပြီးတော့ပြောပါတယ်ဒါ common ဆိုပြီးတော့မှတ်လိုက်ရင်အဆင်ပြေပါတယ်နော်အမိန်ပေးစီးပွားရေးစနစ်ဆိုပြီးတွားလိုက်တယ်အဲ့တော့ common နဲ့ပြောင်းပြန်ပါတော့ဆိုလို့ရှိရင်တော့ကျွန်တော်တို့က market economy ဆိုရယ်ဈေးကွက်စီးပွားရေးစနစ်ဖြစ်ပါတယ်ဈေးကွက်စီးပွားရေးစနစ်မှာတော့အဓိကကြတာဘယ်လိုဆိုရင်ပုဂ္ဂလိကအရေးကြီးတယ်နော်ပုဂ္ဂလိကကဏ္ဍကိုများများလုပ်ပိုင်ခွင့်ပေးတယ်ဆိုရင်ဒါကျွန်တော်တို့ကဈေးကွက်စီးပွားရေးစနစ်ပဲဈေးကွက်စီးပွားရေးစနစ်ဒီတနည်းအားဖြင့်ကျွန်တော်တို့ဒီမှာပြောထားသလိုဆိုရင်တော့ capitalism ပဲအရေးရှင်စီးပွားရေးစနစ်ဖြစ်ပါတယ်မှန်လွယ်အောင်ဆိုရင်အမိန်ပေးစီးပွားရေးစနစ်ရဲ့ဈေးကွက်စီးပွားရေးစနစ်ရဲ့နှစ်မျိုးရှိတယ်။ဈေးကွက်စီးပွားရေးစနစ်မှာအစိုးရရဲ့ပါဝင်မှုနည်းတယ်။အမိန်ပေးစီးပွားရေးစနစ်မှာအစိုးရရဲ့ပါဝင်မှုများတယ်။အဓိကဖြစ်ပါတယ်။အဲ့တော့လက်ရှိကာလမှာကျွန်တော်တို့မြန်မာနိုင်ငံမှာကျင့်သုံးနေတာတော့ဘာလို့ဆိုရင်ဈေးကွက်စီးပွားရေးစနစ်ဖြစ်ပါတယ်။အဲ့တော့ဈေးကွက်စီးပွားရေးစနစ်ကိုတော်တော်ပြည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 ်ကျင့်သုံးလာတာတော့ကျွန်တော်တို့ကအာ2011ခုနှစ်ကစပြီးတော့ကျွန်တော်ဒီနေ့ဒီချိန်ထိဈေးကွက်စီးပွားရေးစနစ်ကိုတော်တော်ပြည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 ်ကျင့်သုံးလာတာတွေ့ရပါတယ်မြန်မာနိုင်ငံအနေနဲ့အဲဒါကြောင့်မလို့လေပုဂ္ဂလိကကဏ္ဍဒီအရေးပါလာတာကိုတွေ့ရတယ်။အဲ့တော့ပုဂ္ဂလိကကဏ္ဍအရေးပါတဲ့အတွက်ဈေးဝယ်စီးပွားရေးစနစ်မှာဆိုဘယ်သူကအခရာကျလာလဲဆိုလို့ရှိရင်တော့စားသုံးသူကအခရာကျလာတာကိုတွေ့ရပါတယ်။နော်။ဒါကြောင့်ကျွန်တော်တို့တိုးတက်တဲ့နိုင်ငံအများစုကတော့ဈေးဝယ်စီးပွားရေးစနစ်ကိုကျင့်သုံးနေ။အဲတိတ်တိုးတက်မှုနှိမ့်ကွေးတဲ့နိုင်ငံတွေအများစုကတော့ကျွန်တော်တို့ကအမိန်ပေးစီးပွားရေးစနစ်ကိုကျင့်သုံးနေပေါ့နော်ဆိုတော့ပြောတာအဲတွေ့ရပါတယ်အဲဒါပေမဲ့လို့ကျွန်တော်တို့ကလက်ရှိကမ္ဘာပေါ်မှာဆိုရှယ်လစ်စီးပွားရေးစနစ်ပေါ့နော်တနည်းအားဖြင့် community ပေါ့စီးပွားရေးစနစ်ကိုကျင့်သုံးနေတာဒီဘယ်နိုင်ငံတွေကျင့်သုံးနေရုံဆိုတဲ့ဟာလေးလေကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်အနည်းစုတွေ့ရတယ်အနည်းစုတွေ့ရပြီမဲ့လို့တို့တို့ဒီမတိုးတက်ဘူးလားဆိုတော့တိုးတက်နေတဲ့နိုင်ငံတွေလည်းရှိတယ်ဥပမာတရုတ်တို့ဗီယက်နမ်တို့ဆိုတိုးတက်နေရတွေ့ရတယ်မှာမြောက်ကိုရီးယားဆိုမတို့တက်ဖူးပေါ့ဒီလိုတွေတွေ့ရတာပေါ့နော်အဲကျန်တဲ့ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးတဲ့နိုင်ငံတွေတော်တော်များများတွေ့ရတယ်အောင်မြင်နေတာလေးတွေ့ရတယ်ဒါလေးဖြစ်ပါတယ်အဲ့တော့တခါပြန်ပြောတဲ့အခါကျတော့ကျွန်တော်တို့ကအဲဈေးကွက်စီးပွားရေးစနစ်စစ်စစ်ကိုကျင့်သုံးနေတဲ့နိုင်ငံပြာစမ်းပါဗျာအမေရိကန်လားဂျပန်လားပေါ့နော်စသည်အားဖြင့်ဈေးကွက်စီးပွားရေးစနစ်စစ်စစ်ကိုကျင့်သုံးနေတဲ့နိုင်ငံကိုပြပါဆိုရင်တော့ကျွန်တော်တို့ကလက်စုံလက်ကမ်းပြလို့တော့မရဘူးအခုမှအမေရိကန်နိုင်ငံဒီဈေးကွက်စီးပွားရေးစနစ်ကိုပြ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 ကျင့်သုံးနေတယ်ဆိုပေမဲ့လို့အမေရိကန်နိုင်ငံရဲ့စီးပွားရေးလှုပ်ဆောင်ချက်တွေမှာလဲဈေးကွက်ထဲမှာလဲအစိုးရရဲ့ပါဝင်မှုဆိုရဲ government intervention တွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะဒါမှမဟုတ်အနေနဲ့ပဲတွေ့ရတယ်အဲ့တော့ socialist စီးပွားရေးစနစ်ကိုကျင့်သုံးနေတယ်အမေရိကန်စီးပွားရေးစနစ်ကိုကျင့်သုံးနေတယ် command system ကိုကျင့်သုံးနေပါတယ်ဆိုရဲနိုင်ငံမှာလဲတရားရဂိုင်း non command system ကျင့်သုံးနေတာတော့မဟုတ်ဘူးအဲ့လို command system ကျင့်သုံးနေတဲ့နိုင်ငံတွေမှာလည်းဈေးကွက်ရဲ့လက္ခဏာရည်တွေကိုတွေ့နေရတာပဲ။ဒါပေမဲ့ဈေးကွက်ရဲ့လက္ခဏာရည်တွေကနေတယ်။အဲဒါကြောင့်မို့လို့သဘောပေါက်တဲ့နာကတော့အစိုးရရဲ့ပါဝင်မှုများတယ်ဆိုရင်ကျွန်တော်တို့က command system အစိုးရရဲ့ပါဝင်မှုနေတယ်ဆိုရင်ကျွန်တော်တို့က market economic system ဈေးကွက်စီးပွားရေးစနစ်ဒီလိုမှတ်ထားရရတယ်ဒါကြောင့်မလို့ကျွန်တော်တို့ကကဘာပေါ်မှာ common စစ်စစ်ကျင့်သုံးနေတဲ့နိုင်ငံ market စစ်စစ်ကျင့်သုံးနေတဲ့နိုင်ငံဆိုတာမရှိဘူးဈေးကွက်စီးပွားရေးစနစ်စစ်စစ်ကိုကျင့်သုံးနေတဲ့အမိန်ပေးစီးပွားရေးစနစ်စစ်စစ်ကိုကျင့်သုံးနေဆိုတဲ့နိုင်ငံမရှိဘူးဘာပဲရှိအောင်ဆိုရင် mix economy ဆိုတဲ့ရောပြွန်စီးပွားရေးစနစ်ကိုကျင့်သုံးနေတဲ့နိုင်ငံတွေကြီးပါပဲဆိုပြီးတော့ကျွန်တော်တို့လေ့လာတွေ့ရှိရပါတယ်အဲ့ဒါပြီးတဲ့နောက်မှာကျွန်တော်တို့ပါဆုံးဆိုရင် business environment ဆိုရဲစီးပွားရေးပတ်ဝန်းကျင်အကြောင်းဆွေးနွေးခြင်းပါတယ်အဲ့တော့ business လုပ်တော့မယ်ဆိုလို့ရှိရင်တော့လုပ်ငန်းရှင်တိုင်းလုပ်ငန်းရှင်တိုင်းလုပ်ငန်းတိုင်းလုပ်ငန်းတိုင်းကတော့ကျွန်တော်တို့ကသူ့ရဲ့ environment သူ့ပတ်ဝန်းကျင်ရှိပါတယ်အဲ့ဒီပတ်ဝန်းကျင်မှာကောင်းတာတွေရှိတယ်ဆိုးတာတွေရှိတယ်ပေါ့နော်အဲ့ဒီပတ်ဝန်းကျင်ကဘာတွေအကျုံးဝင်တုံးဆိုတာလေးဆွေးနွေးခြင်းပါတယ်အဲ့တော့business environment ကိုကြည့်တဲ့အခါမှာကျွန်တော်တို့က
กูมาบริษัทชีโร่สโลชีอธิการอาภิษฎเนาะกูเย่คัสเตอร์มาลีชีเดกูเย่ทงกงกูเย่โปรดักกูเย่วงสามุกูเย่กูดกูวายุซานโตเมคัสเตอร์มาลีชีเดแล้วไอ้คัสเตอร์มาลีชีเดลูกเว้ไอ้ตัวโลเชนเนี่ยเจ้าโน้ตทั่วโลกเนี่ยกงสีเดียชีโบด้วยกงเจนี่ปีตัวนี้เดนี่ปีนี้ปีตัวนี้เดซัพพลายอะไรชีวาเลยเนาะကျွန်တော်တို့ supplier ရှိတယ်အဲ့ဒါတွေရှိတယ်လို့ပဲကျွန်တော်တို့ထုတ်လုပ်ပြီးတဲ့ကုန်စည်ကိုဖြန့်ဖြူးပေးမယ် distributor ဆိုတဲ့ကျွန်တော်တို့ကဖြန့်ဖြူးသူတွေလည်းရှိပါတယ်ဖြန့်ဖြူးသူတွေရှိတယ်လို့ကျွန်တော်တို့ကလုပ်ငန်းကျွန်တော်တို့ product နဲ့အပြိုင်ကျွန်တော်တို့ company နဲ့အပြိုင်ထုတ်လုပ်နေတဲ့ပြိုင်ဘက်တွေလည်းရှိပါတယ်ဂျန်နဲ့ကျွန်တော်တို့အပြင်မှာဆိုရင်ဘာတွေရှိတယ်လို့ဆိုဒါကတော့နီးနီးဆက်ဆက်ပေါ့နော်အတွင်းမှာ internet မှာရင်ဆိုင်နေရတဲ့ဟာတွေပေါ့အနည်းကရင်ဆိုင်နေရတဲ့ပတ်ဝန်းကျင်ဖြစ်ပါတယ်။အဲနည်းနည်းဝေးသွားတဲ့ပတ်ဝန်းကျင်ကိုနည်းနည်းပြန်ကြည့်မယ်ဆိုလို့ရှိရင်ဒီစက်ဝန်းအရာပြန်ကြည့်မယ်ဆိုလို့ရှိရင် economic environment စီးပွားရေးပတ်ဝန်းကျင် political or legal ပေါ့နော်။နိုင်ငံရေးပတ်ဝန်းကျင်နောက် social or cultural လူမှုရေးပတ်ဝန်းကျင်ယဉ်ကျေးမှုပတ်ဝန်းကျင်ပေါ့နော်။နောက်ဆိုပြီးကျွန်တော်တို့ technology ရဲ့ environment ဆိုပြီးတော့နည်းပညာနဲ့ပတ်သက်တဲ့ဒီအရာတွေကျွန်တော်တို့ရှိပါတယ်။အဲ့လိုပတ်ဝန်းကျင်တွေရှိနေတဲ့အနေအထားနေပြီးတော့ကျွန်တော်တို့ဘယ်လိုသွားရအောင်ဆိုလို့ရှိရင်လုပ်ငန်းတွေအနေနဲ့ကျွန်တော်တို့ကဆောင်ရွက်တဲ့နေရာမှာလုပ်ငန်းတွေအနေနဲ့ဟိုရှုမြင်တဲ့နေရာမှာကျွန်တော်တို့ကနှစ်ပိုင်းပေါ့နော်နှစ်ပိုင်းတွေ့ရတယ်အဲ့ဒါ economic ကိုလေ့လာတဲ့နေရာမှာစီးပွားရေးကိုလေ့လာရင်ကျွန်တော်တို့ကအဲ့ဒါဘာလို့ဆိုရင်ကျွန်တော်တို့က micro economic နဲ့ macro economic ဆိုရယ်နှစ်ပိုင်းတွေ့ရတယ် micro environment နဲ့ macro environment ပေါ့နော်ကျွန်တော်တို့ပြောမယ်ဆိုရင်အဲ့တော့ micro environment ဒီဘယ်သူတွေလို့ဆိုရင်စောစောကပြောတယ်ကိုယ့်ရဲ့အတွင်းပိုင်းမှာရှိတဲ့သေးငယ်တဲ့ပတ်ဝန်းကျင်ပေါ့နော်သေးငယ်တဲ့ပတ်ဝန်းကျင်ကဘယ်သူတွေလို့ဆိုပြန်ပြောရမယ်ဆိုရင် micro environment မှာဆို supplier တွေ customer တွေ distributor တွေ competitor တွေ other company တွေပေါ့ဒီဟာတွေအကျုံးဝင်ပါတယ်နော်ကျွန်တော်တို့ကနော် macro environment ကိုကြည့်လိုက်တဲ့အခါစောစောကပြောသလိုကျင် economic ရှိတယ် political or legal ရှိတယ် social ရှိတယ် environmental issue တွေရှိတယ်နော်technological issue တွေရှိတယ်ဒီကောင်းစီကျွန်တော်တို့က macro environment ဖြစ်ပါတယ်เนาะပို့ပြီးတော့ကျေပြန့်တဲ့ environment ပို့ကိုယ်နဲ့နှီးဆက်တဲ့เนาะနည်းနည်းကျင်းမြောင်းတဲ့သေးတဲ့ environment အဲကျွန်တော်တို့ကနှစ်မျိုးခွဲလို့ရပါတယ် business environment မှာဆိုရင်နှစ်ပိုင်းရှိတယ် micro environment နဲ့ macro environment နှစ်ပိုင်းရှိတာတွေ့ရပါတယ်အဲ့တော့ business environment ပြီးတဲ့နောက်မှာကျွန်တော်တို့ကbusiness နဲ့ပတ်သက်ပြီးတော့ analysis ပေါ့နော် BEST analysis ဆိုတာလေးလဲဆွေးနွေးကြည့်ပါတယ် BEST ပေါ့နော် P ဆိုတာဆော့ဆော့ပြောသလိုပါပဲ P ဆိုတာတော့ကျွန်တော်တို့ political process ပေါ့နိုင်ငံရေးကိုပြောတာဖြစ်ပါတယ် E ဆိုတာ economic ပေါ့နော် economic ကိုပြောတယ် S ဆိုတာ social ကိုပြောတယ် social T ဆိုတာ technology ကိုပြောတယ် BEST political economic social technology ဆိုပြီးတော့ကျွန်တော်တို့ကဒီ၄မျိုးဟိုကျွန်တော်တို့ကစမ်းစစ်လေ့လာဖို့လိုပါတယ်ဒါကို PASTbusiness analysis ပေါ့နော် BEST business analysis လို့ပြောပါတယ်အဲ့တော့ကိုကလုပ်ငန်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ဒီ BEST ကိုကြည့်ပြီးတော့မှကျွန်တော်တို့ကလုပ်ငန်းလုပ်တင်သလားမလုပ်တင်ဘူးလားဆိုတာရွေးချယ်ဆုံးဖြတ်ဖို့ဖြစ်ပါတယ်ဟာဥပမာကျွန်တော်တို့ကဗီယက်နမ်ကိုသွားပြီးတော့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတစ်ခုလုပ်မယ်စင်ကာပူကိုသွားပြီးတော့စီးပွားရေးလုပ်ငန်းတစ်ခုလုပ်မယ်ထိုင်းကိုသွားပြီးတော့စီးပွားရေးလုပ်ငန်းတစ်ခုလုပ်မယ်ဆိုရင်အဲ့ဒီနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးนี่ปัญญาอฉินีริโอลีลาซันเซฟโลวาเดเนาะดิโลเว่เจนเราอ่ะနိုင်ငံညာယင်းနှီးမြှုပ်နှံမှုတွေနိုင်ငံညာလုပ်ငန်းရှင်တွေကဒီโอလာပြီးတော့ယင်းနှီးမြှုပ်နှံမှုလုပ်ငန်းတွေလုပ်တော့မယ် international business ပေါ့เนาะလုပ်တော့မယ်ဆိုရင်လည်း PEST ကိုကြည်ပါတယ်နိုင်ငံရေးစီးပွားရေးလူမှုရေးနီးပညာအฉินีริကိုကြည်ပါတယ်အကိုကလည်းကြည်ဖို့လိုတယ်ပေါ့เนาะဒါကြောင့်မလို့နိုင်ငံရေးကိုကြည်မယ်ဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့ဒီနိုင်ငံကိုလုပ်စီဝိုင်းလုပ်ငန်းလုပ်တော့မယ့်နိုင်ငံကိုရင်းနှီးမြှုပ်နှံမှုလုပ်မယ့်နိုင်ငံကိုရွေးချယ်မယ့်နိုင်ငံနိုင်ငံရေးအခြေအနေကိုကြည့်တဲ့အခါမှာသူ့ရဲ့ rules and regulation တွေကဘယ်လိုတွေရှိတော့အစိုးရရဲ့ rules and regulation တွေဘယ်လိုတွေရှိတော့နော်အစိုးရရဲ့ law တွေဥပဒေတွေလုံထုံးလုံနည်းတွေဘယ်လိုတွေရှိတော့အဲ့ဒီအစိုးရရဲ့ကန့်သက်ချက်တွေကဘာတွေတော့အဲ့ဒီနိုင်ငံရဲ့ကန့်သက်ချက်တွေကဘာတွေရှိတော့သူ့နိုင်ငံရဲ့ကိုရင်းနှီးမြှုပ်နှံမယ့်နိုင်ငံရဲ့ကျွန်တော်တို့ကအကောက်ခွန်အခြေအနေတွေပေါ့ tariff ဆိုတဲ့အကောက်ခွန်တွေ custom duty တွေရဲ့အခြေအနေတွေအခွန်အခပေးဆောင်ရမယ့်အခြေအနေတွေ taxes ပေါ့နော်အခွန်အခပေးတရားတွေကျွန်တော်တို့လေ့လာဖို့လိုတယ်နိုင်ငံရေးရောတည်ငြိမ်ရလားနော်အဲ့တော့အရေးကြီးနေခဏခဏဖြစ်လားတပိတ်မောက်တာတွေခဏခဏဖြစ်လားစသည်အဖြစ်နိုင်ငံရေးတည်ငြိမ်မှုရှိလားဒါကျွန်တော်တို့လေ့လာဖို့လိုပါတယ်အဲ့တော့နိုင်ငံရေးမတည်ငြိမ်မှုဆိုရင်ကျွန်တော်တို့က
ดีนางมาโลโลโลไม่ผิดผู้เนาะกูไอ้ช่วยเชิญมานางมาโลโลโลไม่ผิดอคงค้าริมยาเนี่ยဆိုရင်ไอ้ดีนางมาไม่รู้กูที่ชาနိုင်ငံยွေးเมย์ป่ะเนาะสาติอาเปลี่ยนဖြစ်ပါတယ် rules and regulation เนี่ยอ๋อဥပဒေတွေရောလောတာကိန်းတာရှိရလားဒါကိုကျွန်တော်တို့သိကြ sensitive ဖို့လို့ပါတယ် political ပြီးတော့มาကျွန်တော်တို့ economic ကိုတွားတယ်เนาะအဲ့ဒီနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုကျွန်တော်တို့ကကြည့်တယ်စီးပွားရေးအခြေအနေဘယ်လိုရှိသလဲဆိုတဲ့ဟာလေးကြည့်မယ်အဲ့တော့ကြည့်တဲ့အခါမှာသူ့မှာresource တွေဘလို့ရှိတော့ resource ဆိုရင်ကျွန်တော်တို့ကအရင်အမြင့်တွေပေါ့သူ့ရဲ့ land labor capital ပေါ့စသည်အပြင်ဒီဟာတွေကဘလို့တွေရှိတော့ဆိုရင် resource တွေကြည့်မယ်နောက် product တွေကြည့်မယ်ဒီနိုင်ငံမှာပါတဲ့ဘလို့ကုန်မျိုးဘလို့ကုန်စည်တွေထုတ်လုပ်နေတော့ဤပညာအခြေခံတဲ့ကုန်စည်တွေထုတ်လုပ်နေလားเนาะစသည်အပြင်တာမန်ကုန်စည်တွေပဲထုတ်လုပ်နေတာ primary product တွေပဲများများထုတ်လုပ်နေရလားဒါတွေကျွန်တော်တို့ကကြည့်ဖို့လိုပဲနောက်တစ်ခုကတော့အဲ့ဒီနိုင်ငံ competition အခြေအနေပေါ့competition ပြိုင်ဆိုင်မှုအခြေအနေရှင်းပြိုင်နေ competition လောရှိရလားเนาะသူနိုင်ငံလုပ်ငန်းရှင်တွေပဲဦးစားပေးထားတာလားနိုင်ငံခြားလုပ်ငန်းရှင်တွေကိုခွဲခြားဆက်ဆံသလားစသည်အပြင် competition အခြေအနေတွေ infrastructure ကောင်းလားကျွန်တော်တို့ကအရေးကြီးတယ်အရင်အရေးကြီးတာ infrastructure เนาะကျွန်တော်တို့ကရေမီလျှက်စစ်လန်ဒရာစိတ်ကန့်လေစိတ်စသည်အပြင်ကျွန်တော်တို့က infrastructure ကောင်းလားပေါ့เนาะဒါအလူချင်းမျိုးတို့လည်းသိပါပါ။မြန်မာနိုင်ငံ infrastructure အားနည်းတဲ့အတွက်မြန်မာနိုင်ငံကိုရင်းနှီးမြှုပ်နှံမှုတွေကရောက်မလာဘူး။ BNN ကိုရောက်သွားတယ်လို့ပါလို့ဆိုတာ။ဒါလူချင်းမျိုးတို့လည်းသိပြီးသားဖြစ်မှာပါ။နော် infrastructure ကတော့ရေတွေ၊မြေတွေ၊လမ်းတွေ၊စိတ်ကန်းတွေ၊သင်္ဘောစိတ်တွေ၊လေစိတ်တွေစသည်အပြင်နော်။ကျောင်းတွေ၊စေယုံတွေပေါ့စသည်ဒါတွေကောင်းမှုလို့ပါတယ်။နောက်တစ်ခုကတော့အရင်နည်းအခြေအနေနောက်တစ်ခုကတော့ကျွန်တော်တို့ exchange rate ပေါ့နော်။ exchange rate အခြေအနေတွေနိုင်ငံခြားငွေလဲလှယ်နှုန်းပေါ့နော်။မြန်မာနိုင်ငံရဲ့နိုင်ငံရဲ့လဲနေတော့ဘယ်လိုရှိတော့အတက်အကျပါလဲဆိုတော့နောက်တစ်ခုအဲ့ဒီနိုင်ငံရဲ့ငွေကြေးဖောက်ပွားမှုအခြေအနေပေါ့နော်ငွေကြေးဖောက်ပွားမှုဘယ်လိုငွေကြေးဖောက်ပွားမှုအရင်မြင်နေလဲဇီဝိုင်းလို့လို့မကောင်းဘူးဒါကြောင့်မလို့ငွေတမုန်းကြနေလို့လို့မကောင်းဘူးနောက်တစ်ခုကတော့အလုပ်ကံရရှိမှုအခြေအနေပေါ့ဒီနိုင်ငံရဲ့ employment အခြေအနေဒါတွေကိုကျွန်တော်တို့ကလေ့လာပြီးမှဒီနိုင်ငံမှာရင်းနှီးမြှုပ်နှံတယ်လားရင်းနှီးမြှုပ်နှံမှုလုပ်တယ်လားမလုပ်သင့်ဘူးလားစဉ်းစားဖို့ဖြစ်ပါတယ်နောက် social ကိုသွားတာပေါ့နော် social ကိုသွားတယ်အခုနောက်ပိုင်းမှာတော့ social အရင်အရေးကြီးလာတာကိုတွေ့ရပါတယ် social အရင်အရေးကြီးလာတယ် social တော့အဓိကအပြင်ဘာတွေပြောတော့ဆိုရင်အဲ့ဒီနိုင်ငံရဲ့ culture ပါလဲပေါ့ယဉ်ကျေးမှုကပါလဲသူ့နိုင်ငံသုံးဆွဲတဲ့ language ကပါလဲဘာသာစကားတွေဘယ်လိုသုံးဆွဲသလဲသူ့ပညာရေးအခြေအနေဘယ်လိုလို့စာတက်မြောက်မှုဘယ်လိုအခြေအနေရှိတော့စသည်အပြင်ဘာသာရေးကဘယ်လိုလို့ human resource ဘယ်လိုအခြေအနေရှိတော့လူသားအရင်းမြစ်เนาะလုံးလုံးနိုင်တဲ့အသက်အရွယ်နည်းလားများလားတကြီးရွယ်ဦးတွေပဲများနေသလားအလုံးလုံးနိုင်တဲ့အသက်ရွယ်တော့များတယ်သူတို့ကကျွမ်းကျင်မှုရောရှိရလားသူတို့ရဲ့ attitude ကဘယ်လိုလဲဒါကျွန်တော်တို့က social နဲ့ပတ်သက်ပြီးတော့ဒါလေးလေ့လာမှာဖြစ်ပါတယ်အဲ့ဒီလိုပဲနောက်တစ်ခုကတော့နည်းပညာအရင်အရေးကြီးတဲ့အပိုင်းဖြစ်ပါတယ်ခုခေတ်ကတော့နော်အဲ့တော့နည်းပညာအစဉ်အတန်းနိုင်နေသလားမြင့်နေသလားအဲ့ဒီကိုလုံးမဲ့နိုင်ငံရဲ့နည်းပညာအစဉ်အတန်းနိုင်ရင်ကိုကဘယ်လိုအခြေအနေလဲအဲ့ဒီကိုယင်းနည်းမြုံနာမဲ့နိုင်ငံရဲ့ဤပညာမြင့်နေကိုကဘယ်လိုကုန်စည်ထုတ်လုပ်มาလဲပေါ့စသည်အားဖြင့်သူ့ရဲ့အစဉ်တန်းနေ standard တွေ quality product တွေအဲ့တော့ customer ရဲ့ needs တွေဒါတွေကျွန်တော်တို့လေ့လာဖို့လိုပါတယ်အဲ့ဒီနိုင်ငံရဲ့တည်ယူပို့ဆောင်ရေးတွေ logistic အခြေအနေတွေနောက် internet သုံးစွဲမှုအခြေအနေတွေနောက် e-commerce ကျင့်သုံးမှုအခြေအနေတွေဒီဟာတွေကိုကျွန်တော်တို့ကလေ့လာဖို့လိုပါတယ်အခုပြောခဲ့တဲ့ PESD ဆိုတဲ့ Political Economic Social Technology ဒီအခြေအနေတွေကိုလွှမ်းခြုံလေ့လာပြီး sensitive ပြီးတော့မှလုပ်ငန်းတစ်ခုကိုလုပ်မလားမလုပ်ဘူးလားဆုံးဖြတ်ဖို့ဖြစ်ပါတယ်ကျေးဇူးတင်ပါတယ်